လေးမလေးသဘာမှကိုလည်းပြောစရာမရှိဘူးခင်ဗျနော်ပြောစရာကိုမရှိအောင်ပဲကောင်းတာပါပဲအလုံးနဲ့လူတွေကလည်းမလိုက်ပါဘူးခင်ဗျအလုတ်ကပြီးနေတယ်လူတောင်ဖြစ်နေတယ်ဆိုတာတွေကတာတွေပြောကြပါဘာကိုမလို့အဲ့လိုဆိုတာကတာလေးတွေအတန်လေးကြားနေရတယ်မြင်နေရတော့ကျွန်တော်မောင်မော့စိတ်ထဲမှာဟိုးတော့ကကျွန်တော်ဇက်ကပဲတော့ကအဖြစ်အပျက်ကလေးတွေကျွန်တော်ညာညီအောင်ပြီးတယ်ခင်ဗျဆိုင်နံဘုံနံပတ်သက်ကြရင်မနေနိုင်တဲ့ငမော့ပတ်သက်ကြတော့ဘလို့မှမနေနိုင်တဲ့ငမော့ပြောပြရင်တွားရလဲကြောက်ခုမှလာကျွန်တော်လူရှင်လို့ဟိုတော့ဆိုရင်ကျွန်တော်မင်းသားမောင်မော့မင်းသားဟိုတကယ်ပြောရင်တွားရကြမယ်ပြီးပါများကျွန်တော်မင်းသားဘဝတော့အကြောင်းအခုပြောရင်အခုရည်ခြင်းမယ်တော်ကြမှာပြောရင်တော်ကြမှာရည်ခြင်းမယ်အခုပြောမယ်အခုရည်ဟောလုံးပြီတယောက်တည်းဟုတ်ပြီကျွန်တော်ပြောရင်တွားရကြမယ်အဲ့တော့ကျွန်တော်မင်းသားဘဝတော့ကနေတာထိုင်တာတွားတာလာတာဝတ်တာစားတာကျွန်တော်မင်းသားဘဝအကြောင်းကျွန်တော်ပြောရင်တွားရကြမှာသူကိုမော်ရီမသားရဲ့နင့်ခေါ်တာပြူးကြည့်နေလားဗျကျွန်တော်ခေါ်ကျွန်တော်မင်းသားကမင်းသားဘဝတော့မင်းသားကတာနေတာထိုင်တာပြောတာဆိုတာကျွန်တော်ပြောရင်တွားရကြမှာဆိုလို့ဟာသားကြည့်နေမိပါများဘူးညံ့ပြောပြလိုက်တော့ကျွန်တော်မင်းသားဘဝတော့အကြောင်းဇတ်သမားဘဝတော့ဘာပြောမင်းသားဘဝတော့နေတာစားတာပြောပြလိုက်ပါဆိုမှပဲโอ้အဲ့ဒီကိစ္စပြောစရာတော့မလိုပါဘူးကျွန်တော်မင်းသားဘဝတော့ပိဋကသိပြီးသားပါဒီတစ်ခုသိမသိမင်းသားဘဝတော့ဆိုနာမည်ကြီးပဲဗမာပြည်လုံးဆိုရင်သူ့မင်းသားနာမည်ကိုမသိတဲ့လူကိုမရှိဘူးခလေးရတဲ့လူကြီးဆုံးအသေးထဲမှာဆွဲကျွန်တော်တို့ဆိုဒီနေ့ဒီအသေးထဲမှာဆွဲပြီးတနေ့မှကိုမေ့မရနိုင်တဲ့နာမည်လေးပါခမင်းနာမည်ကဘလူငတိအသေးနဲ့ဆွဲနေပြီငါနာမည်မေ့နေရတာလားတက်လုံးသတိရလာတာအခုချင်းမွန်းတော့မှကတ်မေ့သွားတာအခုစားပြီးမှပဲကတ်မေ့တော့သလားတကယ်ပါဗျာမင်းသားဘဝလုံးကတော့ဘယ်မင်းသားနဲ့မှကိုမတူတာပါဒီပြမင်းသားတွေကနေမယ်ထိုင်မယ်အိပ်မယ်ဆိုရင်ကျွန်တော်တို့ဇက်ခုံရဲ့ညာဘက်တောက်မှာလိုက်ကားလေးကာပြီးတော့မင်းသားတွေနေတဲ့နေရာသူတို့ကြားနာထားတာသူကတော့လို့မဟုတ်ဇက်ရုံပြမဲ့မှာ၄တိုင်တင်လေးနဲ့ပက်လက်ကလေးတင်ထားလိုက်ရောကျွန်တော်တတ်တတ်ရနေတတ်တယ်ဆိုတဲ့သဘောပြောပြလိုက်ပါဒီမင်းသားတွေကသွားမယ်လာမယ်ဆိုကားနဲ့ဆိုင်ကယ်နဲ့ဒီလိုသွားတာသူကတော့မဟုတ်ဘူးပြကြီးဝိုင်းတစ်ချောင်းမှုပြီးကျိုးရင်ခြိထားတာကိုယ်ကလည်းနည်းနည်းလမ်းများတယ်လေအနေတိုင်းဆင်းကြီးနေဆိုတဲ့သဘောပေါ့ပြောပြလိုက်ပါဒီမင်းသားတွေကအိတ်တော့မယ်ဆိုရင်တခါလဲဇာချင်းတော်လေးဘာလေးအဲ့လိုအိတ်တာသူကလည်းမဟုတ်သူ့ကိုယ်နဲ့တိုက်ပြီးပြင်မုံကြီးရိုက်ပြီးဖုံးပိတ်တာဟိုကလုံလုံကျုံကျုံနေခြင်းနဲ့ဆိုတဲ့သဘောပြောပြလိုက်ပါဒီလိုလည်းသိမှမသိဘူးဘာရဲ့မင်းသားလေးချိုးတယ်လို့ဒါပေမဲ့မင်းသားလေးစားမယ်တော့မယ်ဆိုရင်ကျက်သားနဲ့ဝက်သားနဲ့မျိုးမျိုးတန်ပေါင်းနဲ့ဒီလိုသူကလည်းမဟုတ်ဓမင်းတုပ်လေးထုတ်ပြီးတော့ရင်မတ်ပေါ်တင်ပေးထားယူဆိုင်နီးတယ်လေပြောပြလိုက်ပါဒီလိုလည်းသိမှမသိဘူးဘာရဲ့မင်းသားချိုးတယ်ဒီမင်းသားတွေကကလည်းမဆိုကြော်ညာကန်းကြော်ညာလေးကန်းသူကကြော်ညာမလို့ရက်တောင်လေးတယောက်ထောက်ပြီးကန်းတာအဲ့ဒီခတ်ဖို့စေရနာရက်တောင်မှရေးထားသေးတယ်မောင်မောက်ကောင်းမှုလို့နာမည်ပေါ်ကျင်ညာပြီးသားဖြစ်သွားတာပေါ့ဒီမှာကျင်ညာစရာမလိုဘူးပတ်စံသုံးစရာမလိုဘူးပြောပြလိုက်ပါဒီလိုလည်းသိမှမသိဘူးဘာရဲ့မင်းသားလေးချောတယ်ဒီမင်းသားလေးဆိုရင်ပြေးတဲ့ကအုံးကြိတ်လာပြီးအားပေးတယ်မဟုတ်ပါဘူးသူကတော့ရွှေမျိုးတွေလာပြီးတော့ဖုံးလေးဖွင့်ကြည့်ဒါမှမဟုတ်ရွှေမျိုးတိုင်းမှာပန်ဝန်းကြီးကြိုက်တာပြောပြလိုက်ပါဒီလိုလည်းသိမှမသိဘာရဲ့မင်းသားလေးချောတယ်ဒီမင်းသားတွေကအကတော့မယ်ဆိုရင်တခါလေတက်ယုံနေပါတယ်သူကတော့မဟုတ်မြို့ပြင်ထမ်းထုတ်သွားအဲ့တော့ကျွန်တော်ကတဲ့ဇက်ယုံကမြို့အပြင်မှာပြောပြလိုက်ပါပိဋကကြီးကလည်းဒီမင်းသားတွေမှာဆိုရင်ပြောရွှင်နေသူကြတော့ပိဋကတွေမှိုင်းပြီးဒီဘက်ကလေးတွေကောင်းမော်တင်ပြီးနောက်ကတန်းစီလိုက်တယ်ဆောင်းနေပဲနှာစီမှာဆိုလို့ဒီဘက်ကလေးတွေခိုင်းတာစေတနာဖြစ်မှလည်းဘုန်းကြီးတွေကဲနောက်ပိုင်းတွေကရသက်8000ဒီလိုသူ့မင်းနောက်ကငိုပြီးလိုက်တာမသိသားကြီးအဲ့ဒါကျွန်တော်နေရကျွန်တော်ငိုပဲငိုချင်းနေလေနောက်ပိုင်းငိုချင်းတွေကိုအလွတ်ရနေတဲ့ဆိုတဲ့သဘောဟိုလည်းကြမြေကြီးကတန်းမြုပ်လိုက်တာပဲဒါမျိုးလည်းမျိုးစားကောင်းမှအပင်တန်းတာအဲ့ဒါမှခရက်ထဲကနေတန်ဃာတော်များပိလေကရဏပါလေကရဏဘဝတစ်ပါးဆိုပြောင်းတော့မောင်မောအားရည်စူး၍အဲ့ဒါဆရာတော်ဘုရားများကျွန်တော်ကနောက်ပိုင်းငိုချင်းကိုရေးပေးတာဗျာမင်းတို့တစ်ချင်းတော့မှဗါလဲကျွန်တော်မှတ်မိပါတယ်နည်းနည်းဟိုလီတော့တော့ပိလေကရဏပါလေကရဏပိလေကရဏဘဝတစ်ပါးဆိုပြောင်းသွားတော့မောင်မောအားရည်စူးငါသေးနေပြီနော်အခုမှသင်မှန်းသိဟမ်
မနာဘူးဗျာ ညီကိုရဲ့မောင်ကိုတောင်ရောစခန်းအသက်မှထွက်သွားပါဦးမယ် ရွှေဦးတော်ရဲ့မြန်သာလာရဲ့ကွယ် စိတ်ညစ်ဖို့ကောင်းလိုက်တာ ရွှေဦးတော်ရဲ့ကငဲ့အပေါင်းရဲ့မြန်သာလာရဲ့ကွယ် လက်ဒီမိသားတော်နဲ့သူကတခြားစီ ကုန်းခွဲနာ အမေ တော့တာတဲ့စခန်းဒီကောင်မော ရေကျွင်းကရေကြီးတော်များရှားပြီးတော့ဆက်တာကျင်းနေဆိုပါတော့ အမေမင်းသားစိတ်ဝင်နေတာဗျာ နော်ငါရဲ့ကြီးကျွင်းကြီးကဟင် နေကျွန်း မင်းကကြီးမှကျွန်းဖြစ်တာကိုမကွာနေကျွန်းကြီးကအိမ်ပြန်စကားကြလို့ဒီနေရာမှာစက်တော်ခေါ်စေခြင်းနဲ့ဆိုပါတော့ ဘဝင်ဆွတ်မြင့်နေတော့တာပဲ အေးဒိန်ချော့ဒီလိုခါစားစီကွယ်ခါစားစီကွယ် မမနိုင်ရွာတန်တော်မူပါဗျာ ဘယ်နဲ့လက်ရဆန်းမှာတို့မှာ ဘောက်တယ်လား ။အော်ဒီမှာပိတ်တက်တရားနော်မကြည့်ရတာကြာလို့တဲ့။ကိုမော့ရဲ့နောက်ပိုင်းဇက်ထုတ်လည်းတစ်ထုတ်ခင်းပြပါဆိုပြီးတော့စာလေးတစ်စောင်ကိုယ့်ဟာကိုပြစ်တင်ရ ပေးတက်ကခိုင်းစီလို့ခိုင်းမနေလို့ရပါလေဆိုတဲ့အကြောင်း ။ငါကကြည့်လို့ငါပြစ်တင်တာပဲ ဟောအေးကဲ ။အဲ့တော့ကျွန်တော်ကဒီဇာတ်လမ်းမှာဖရာတကာကြီးဥဖိုးစိန်ကတော့တယ်ယောက်ျားဗရာကိုကျွန်တော်ကမှာ မိမဗရာ ။ကျွန်တော်ယောက်ျားကတော့ယောက်ျားဗရာပေါ့ဗျာ မင်းယောက်ျားလား ။ကျွန်တော်ကယောက်ျား အာငါတော့ပတ်စံပေးမှာပြီ ဟောဒီဘောမဆောင်ခမမဆောင်ဘယ်လိုပြစ် အေးမင်းယောက်ျား အဝိဇ္ဇာနဲ့တဏှာမခွတ်တတ်သေး အ ဘူး မေ အဝိဇ္ဇာနဲ့တဏှာမခွတ်တတ်သေးဘူး အေး အဲ့ဒါကျွန်တော်ကဆိုးမဲ့ကိုမဲ့လွန်မဲ့မင်းသား မင်းသား အဲ့ယောက်ျားဘလောက်ကမှနော်မင်းသားဆိုတော့ဘလို့ဗျာကျွန်တော်ကဆိုးမဲ့ကိုမဲ့လွန်မဲ့မင်းသားဆိုခမရတလိษံက မင်းကတော့ငါပါအောင်ပါ တလိษံ တိစ္ဆာကပါပါဦးမင်းဟာဒီစမေတော့မင်းသားငါတိစ္ဆာဖြစ်ပါ တလိษံအတာဘလို့ဗျာကောင်းငယ်မှာပက်ခံဆန်ရနေတဲ့စွန့် ဟောနေကြတယ်ခွေးတို့ဝက်တို့ဒီလိုတိစ္ဆာမျိုးမဟုတ်ဘူး စွန့် ကောင်းကင်မှာပက်ခါဇာရတဲ့စွန်မင်း အော်ဒီပြီအဲ့ဒီဇတ်တို့တည်း ခမရစွန့်လို့ ငါပြန်ကုတ်တော့ဘယ်နဲ့လုံးလို့ မကုတ်ပါဘူးဗျာ ဟိုစွန်သဘတန် တဏှာလောက်ပါမယ် ကုတ်မိဘယ်နဲ့လုံး မကတော့တဏှာလုံးတော့အဲ့လိုဇာတ်လမ်းကိုမကခင်နေကျွန်တော်ကြိုပြီးတော့ဇာတ်တိတ်ခံကျွန်တော်တို့ကသားဖာနှစ်ယောက်အစာပြတ်ရေးပြတ်တဲ့မတ်တက်ကခွေလဲတေဖို့ဝင်တော့တုတ်တန်တစတင်းကျိုင်းဝမှာသားဖာနှစ်ယောက်ကအိတ်သားဖာနှစ်ယောက်အိတ်ကိုခမရစွန်အစာဆာလုံးမသိခလေးကိုစွန်ကထိုးသွားမှာခလေးကိုစွန်ထိုးသွားတော့အဲ့မှာကျွန်တော်ကသားဇောနဲ့အာရပါရလွန်ချလိုက်တော့ကြည့်နေတဲ့ပိဋကမျက်ရည်ကိုဘောက်ခနဲ့အဲ့ဒီခန်းကိုကျွန်တော်က လုံးတော့ ကျွန်တော်လွန် တော့ကငါစွန် ထိုး ဟုတ်ပြီဒါပြီးစွန်ဆိုတဲ့နေရာမှာတခုတော့ခွင့်ရတောင်းနေတယ် ပါ ငါစွန်ကိုငါလိုချင်တဲ့အယောင်ရမှာဖြစ် စွန်းစွန်းမအညိုအမဲပုတ်ဒါပဲ တိုးတက်နေတဲ့သိပ္ပံပညာထွန်းကားတဲ့ခေတ်မှာပန်းတွေကိုလိုချင်တဲ့အယောင်တွေပြောင်းလို့ရတယ်သိပ္ပံပညာရှင်တွေကဖတ်တွေကိုလည်းလိုချင်တဲ့အယောင်တွေမျိုးတွေဆက်လို့ရ အဲ့ဒီ အဲ့တော့ငါစွန်ပါယောင်နဲ့ကောင်းမလဲဆိုတော့စွန်ကစတော်ဘယ်ဒီယောင်လေး စွန်းကစတော်ဘယ်ရောင်ကြောက်ကြဘူးဗျာ မင်းမကြားဘူးပဲနဲ့သိပ္ပံပညာတိုးတက်နေတဲ့ခေတ်မှာငါစွန်မင်းကစတော်ဘယ်ဒီယောင်အဲ့ဒီအယောင်ရမယ်ဆိုရင်ငါစွန်အဲ့လိုပါလေးပေါ့ အဲ့တခုတော့ရှိတယ်နော်ပြောထားငါဆိုကိုပြောပြီးတော့စွန်းရင်အိတ်ကြီးဟဲ့ဆိုတော့မှငါအဲ့မှာတဲဆိုလာထိုး ဟုတ်ပြီဗျာ ဇက်တိုက်ထားပြီးသားနော်အိတ်ကြီးဆိုတော့မှ ဟုတ်ပြီ အဲ့ကျွန်တော်အင်းစမယ်နော်အဲ့ဒီဝေးဆော်စရာမိကြီးရန်ကတော့အောက်ကကောက်ထားခဲ့ပါ အားတော့ပြီပါ ကောက်ထားခဲ့အေးဖားကောက်ခဲ့ပါလေးပိုင်းလုံးပါ အပိုင်ကောင်းဝေးပါ လူမြက်တဲ့တောင်းတောင်းနဲ့ လုံးငယ်တောင်းနဲ့ သေးကောင်းတာပါ အားကောင်းကတေးမျိုးထောက်ရတာမလွယ်ဘူးနော်ရှင်အဝိဇ္ဇာနဲ့နာမကွဲဘူး မမနာနဲ့မထောက်ပါနဲ့နော်ကဲတော့ဒီကွာကဲဒီလေပေါ့ကစုံမင်းမြို့ဝင်ကလေးကစုံဒီကစုံရဲ့ချင်းချင်းချက်ဝယ်သားတော့မကောင်းဘူးရှိပါရဲ့ကွာအဲ့ဒီကွာကဲဆိုရင်အဲ့ဒီဟဲ့ဒါထိုးဆိုရင်အဲ့ဒီဟဲ့ အားပဲတင်လာရဲ့ ခုနဇက်တိုက်ထားတယ်လေမဆွန်းနဲ့ခလေးအိတ်ပြီဆိုလို့ရှိရင်ဆွန်းကခလေးကိုထိုးခလေးကိုလုံးပြီ
所以 A B 黑水啥啦？可能我做这种弄的，我搞别的也有。所以 A B 黑，本来那一道地叫哪个呀？所以 A B 所以错了哩。4 o'clock 他把哪一道？在哪路不？所以 A B 黑。我们买我在年里面，所以 A B 黑。什么不得把玩的？老师别名雷东生，你到你们去卷里的喂，哦，雷住的呀，我们要那里那还说明呢哈。帅，没得，帅，娘姨，见到家里送错多路，送这刚地板来了没得啦，帅。可厉害嘛你，你们的妈妈没得话的。我们拖的，哦，我拖比较没得。点头，哎，点头，所以 A B 黑。老弟这边的雷东，你当面一个你们啊雷住的呀，那边的说明啊。沙下路，离到三面路，沙下拖哪里个？走成这对面话嘛？大朋友一想从你家的。哎，你的，没得一想从呀。明天我背个来弄你的，背个来弄呀，没弄不背我好啦，从那阿get看。好嘅，给没看呢？这个哎。所以哎，啥意思？三面路沙下拖来的大朋友，都等着他对面话嘛？别不话，我举完嘞。那些各位的脾气，你呀不应该你弄，你呀不应该你弄，今年快点要你。你呀弄嘛啦，弄嘛。送啊，在哪路地呀？没路。那在哪里？三过年了，马上就得送，那店里送家蛋，那店里送，错没有？俺们那爸爸在哪路没呀？在哪里嘛？弄的。所以哎，都跟这对面讲我们大朋友，你家的，有几口啊？讲了。有几个没拖吧你？我俩肯定来拖嘛，咱们有几个拖嘛，这是现在的。俺们那哪有拖没现在的？没现在的。现在了没看？现在了没看？所以哎，把你叫上来没理。表的家的，不是个可以，下面都卡起来没？弄20个把药了。没得，帅！就当我来说起，俺不理我做好了。俺不理。我来听懂。没那片，所以咱那姑娘也送的。没俺不理的吧？俺怕你不理的了。没拖什么拖呀？我来呀。我不理了，我今上我俺不理我做好了。我今天嘛，爸爸们没我姑娘的送我，没拿炒茶比，没那米送我喝没？俺不理个表弟不弄。俺不弄我啊？俺不要那个10多块钱买我抓吧嘞，就拿没。俺什么？俺不要那个10多块钱呀？哦，个变出。俺不要那个10多块钱呀？那个多一样。我给讲一个。可嘞，哪来了？可嘞，操你娘你拖啊的啦！大姐都没见过人山那的，谁没欺负啦？可嘞，拖你咋拖吧？操你娘拖啊的啦！杨拖，所以我来这都可嘞讲路，表的家嘞，我这个阿姨3辈子花起来没，那20个包嘞。帅！你要微多的，就当我来说起，俺不理呗。别来干嘛？别来干嘛？凭什么？别弄了，别出差。
ပြန်ရလို့ငါပြန်ချလိုက်ပါလေ ဩဗျာ ပြန်မချနေရင်မင်းငိုချင်းကိုပြန်မချပါနဲ့အုံးလို့ကိုမင်းပြန်ချဆိုငါပြန်ချမှာ ဩပြန်ကိုချအောင်ပါ ပြန်ချအောင်ပြန်ချ ပြန်ချဆိုပြန်ချအောင်ပါ ချခဲ့အောင် ဒီစိတ်တွေရှိတယ်အဝိဇ္ဇာနဲ့တဏှာမကွဲသေးဘူးပြန်ချပါကဲပြန်ကိုမရွာစားရင်ပြန်ပြီးလို့ဆမ်းမကျုံသားရယ်ဆိုချီရောရှိရသေးရှိရသေးကျုံသားရယ်ဆိုချီငဲ့ပလီပဲပြင်လိုက်သမှာပြင် ငဲ့ဘုရားကစတော်ဘရောင်ပဲကြွားပါလေပြန်ချပါဦးလို့မဆိုရဘူးပြန်မချပါနဲ့ပြန်မချပါနဲ့ရွာစားရွာစားသမင်းကောက်နဲ့ရှိရွာစားစိတ်နှမ်းမြန်ခင်ဗျဘယ်လိုလုပ်တာတော့ဗျာဘာဖြစ်ရမှာလို့လားတော့ခင်ဗျာချွေးကလုံးတာလုံးနဲ့တားလို့စွန်ထိုးသွားလို့တားစွန်နဲ့ကျွန်တော်အားရပါရလုံးနေတာရွာစားရဲ့ခင်ဗျသမင်းချင်းနဲ့တန်းတုပ်နေသလားဟင်ဒီမှာနဲ့ပို့ပေးပါကျေးဇူးရှင်ရွာစားရဲ့ငိုချင်းလေဗျာငိုချင်းနေမှာမြောင်းကြီးငိုချင်းလုပ်ပြီငိုချင်းဆိုင်ကြီးအေးလေဗျာတော့မင်းတို့ရွာလုံးကိန်းတော့ညောင်းလာပြီဒီပါဦးမရွာစားနေပြီနေဗျာစွန်လို့လာကြပြီတခါမှအဲ့လိုကြားကြီးခိုင်မပေးဘူးဗျာဟုတ်ဗျာခဏလေးကြားကြီးခိုင်ညောင်းနေရွာစားနေပြီခဏလေးပါညမညိတော့ညိပြီလို့ကြားကြီးမခိုင်နိုင်ဝေးသွားနေရွာစားရေဟုတ်ပြီကျွန်တော်ပြန်ငုံမယ်နော်အခုနဟာအမလေးပေါင်ငိုอ่ะဩကျွန်တော်သိပြီကိုရွှေရွာစားရေသဘောပေါက်ပြီကျွန်တော်ငိုတာဆိုတာဟိုခွန်းတောက်လူဘုံတောက်လူဖြစ်နေအမလေးမပါတော့ခမရမတီးဘူးအမလေးဆိုရင်ရွာစားခမရတီးပြီနော်ဩဒါညောင်းလာပြီဟုတ်ပြီဟိုမှာရွာစားနေပြီရွာစားအမလေးဆိုရင် तू တီးပြီတဲ့မှတ်ကြအားလုံးမှတ်ကြအမလေးဆိုရင်ရွာစားတီးပြီနော်ဟုတ်ကဲအမလေးဆိုရင်တီးတယ်ဆိုရွာစားကြီးဟုတ်ကျောင်းလာရဆိုချင်းငဲ့ပလီပဲဟုတ်လားပြင်လိုက်စမ်းပါပြင်လိုက်စမ်းပါငဲ့ဘုရားကစတော်ဘယ်ရောင်ပဲကြွားပါလေပြန်ချပါအောင်လို့ဆိုပါပြန်မချပါနဲ့အမလေးကမရနဲ့ဟုတ်တယ်ဗျာကိုရီးယားကျွန်တော်စောစောကမလို့လားခွန်းတောက်လို့ဘုံတောက်လို့ဖြစ်ရွာစားမဒီရွာစားသူကအမလေးဆိုတာဟုတ်လေကိုရွှေရွာစားခင်ဗျာငိုချင်းစာအမလေးရမင်းပြောတယ်ဘယ်လိုပြောလို့မရမင်းပြောတဲ့စကားတွေမှာအမလေးဆိုတာကိုစားအမလေးတိုင်းဟုတ်တယ်စကားပြောတဲ့ခါမှာဒီအမလေးကိုမင်းတို့အကင်းတော်မပေါ်နေကြွားသားအမြင်နောက်အင်္ဂဒနောက်တက်တာမင်းကဒီစကားတဲ့ထည့်ပြောနေမှာတော့ तू ကရိပ်မိတာပေါ့ तू မသိအောင်ပြောရဘယ်လိုပြောအဲ့ဒီလိုလုပ်တယ်ကသိပြီဖိုက်စရာတွေအင်တာအတင်းပါသူတို့မသိအောင်ပြောရဘယ်လိုပြောမလဲမလုံနဲ့ရွာစားပေါ့ရွာစားမဟုတ်ဘူးနော်သူများရွာစားချတာလိုက်စားတဲ့ရွာစားလူစိုးမဆိုးတယ်ဆိုတော့တယောက်တည်းချမ်းကတာကြီးရွာစားသွားမလုံနဲ့သူအောက်ကနေစမ်းနေတာညာစမ်းနေတာကျွန်တော်တို့ကဘယ်ရမလို့ဟုတ်ပြီဒီမှာအမေဒီတော့မှရွယ်ထားတယ်အမေနဲ့တော့မကြည့်ဘူးဒီတော့အမေကြီးဘလို့မတီးတာအမလေးဆိုရင်သူတီးအောင်